မဲမင်္ဂလာပါဗျာကျွန်တော်ရဲ့မြန်မာနိုင် Facebook page နဲ့ YouTube channel လေးကနေပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်ဒီခါပြောပြပေးသွားမယ့်အကြောင်းအရာလေးကတော့ပေါ့နော်ကျွန်တော်ဒီကတ် application ကိုအသုံးပြုပြီးတော့ကျွန်တော်ဗီဒီယိုလေးတွေလမ်းလေးတွေကိုအလွယ်တကူဘယ်လိုဖန်တီးရမလဲဆိုတော့ကိုကျွန်တော်ကဒီနေ့ပြောပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ကအဲ့လိုမျိုးဗီဒီယိုလမ်းလေးတွေကိုတော့ကျွန်တော်လုပ်ချင်တဲ့ဒါပေမဲ့မလုပ်တတ်ဘူးဆိုတဲ့လူတွေအတွက်ပေါ့နော်ကတ် application ကိုအသုံးပြုပြီးသူ့ထဲမှာပါတဲ့ template တွေထဲမှာကိုက like ပြီးတော့ကျွန်တော်ပုံလေးတွေထည့်လိုက်ရုံနဲ့ကျွန်တော်ဒီလိုမျိုးဗီဒီယိုလမ်းလေးတွေကိုလုပ်လို့ရမှာဖြစ်တယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်ပြထားတဲ့ဗီဒီယိုမှာဆိုရင်ဒီသူများဒီကတ်ထဲမှာတင်ထားတဲ့ template ထဲကိုကကျွန်တော်ဒီပုံလေးပဲထည့်လိုက်ရုံနဲ့ဒီလိုမျိုးဗီဒီယိုလမ်းလေးတွေရတာပေါ့နော်ဒါမျိုးတွေမဟုတ်ကျွန်တော်သူ့ရဲ့ထဲမှာအများကြီးရှိတယ်ပေါ့နော် template တွေကအများကြီးရှိတယ်ကိုလိုချင်တဲ့ template ကိုကျွန်တော်ကဒီနေရာမှာရွေးပြီးတော့လုပ်ရုံပဲပေါ့နော်ကျွန်တော်ဒီ main ကလေးတွေအတွက်ဆိုလဲ main ကလေးတွေအဲ့ထဲမှာကျွန်တော် template လှလေးတွေအများကြီးရှိတယ်ယောက်ျားလေးတွေအတွက်ဆိုလဲအများကြီးရှိတယ်ပေါ့နော်အဲ့ဒီထဲမှာ template တွေကကျွန်တော်ထောင်တောင်းသိမ့်မကအများကြီးရှိတယ်ပေါ့နော် okay အဲ့ဒါဆိုရင်ကျွန်တော်ကဒီလိုမျိုးဗီဒီယိုလမ်းလေးတွေကိုတော့ကျွန်တော်ကလုပ်ချင်တယ်ဒါပေမဲ့ကျွန်တော်တို့မလုပ်တတ်ဘူးမလုပ်တတ်တဲ့လူတွေအတွက်ကတ် application ကိုအသုံးပြုပြီးတော့သူ့ရဲ့ template တွေကိုအသုံးပြုပြီးတော့ကျွန်တော်ကပုံလေးတွေပဲကိုက like ထည့်လိုက်ရုံနဲ့ကျွန်တော်တို့10မိနစ်2မိနစ်အတွင်းဒီလိုမျိုးဗီဒီယိုလမ်းလေးတွေပြုလုပ်နေကိုကျွန်တော်ကဒီနေ့မျှဝေပေးသွားမယ်ဒီအကြောင်းအရာကိုကျွန်တော်ကအရင်ကYouTube မှာတင်ခဲ့ဘူးပေါ့နော် YouTube မှာတင်ခဲ့တဲ့ဟာကကျွန်တော်တို့တိတ်ပြီးတော့ upgrade မဖြစ်တော့လို့ကျွန်တော်ပြန်ပြီးတော့တင်ပေးရခြင်းဖြစ်တယ်ပေါ့နော် okay အဲ့ဒါဆိုရင်ကျွန်တော်တို့စလိုက်ကြအောင်ပေါ့နော်ပထမအဆုံးအနေနဲ့ကျွန်တော်ကဒီကတ် application နဲ့လုံးမှာဖြစ်တဲ့အတွက်ကျွန်တော်ဒီကတ် application ရှိဖို့တော့လိုတယ်ပေါ့နော်ရှိုံနဲ့လည်းမရဘူးကျွန်တော်တို့ကတ် application ကိုနောက်ဆုံး upgrade ဖြစ်နေရမယ်ပေါ့နော် okay အဲ့ဒါဆိုရင်ကျွန်တော်နောက်ဆုံး upgrade ဖြစ်မဖြစ်ကိုကျွန်တော်ဒီ Play Store ထဲမှာသွားပြီးတော့ကျွန်တော်တစ်ချက်စစ်လိုက်မယ်ပေါ့နော်ကတ်လို့ရိုက်ရှာပြီးကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်တဲ့အခါမှာကျွန်တော်ဒီကတ် application လေးပေါ်လာလိမ့်မယ်ဒီမှာဆိုရင်ကျွန်တော်က upgrade တောင်းနေတယ်အဲ့ဒါကိုကျွန်တော်ကဒီနေရာမှာ upgrade မြင့်ပေးလိုက်မယ်ပေါ့နော်Okay ဒါဆိုရင်တော့ကျွန်တော်ကဒီမှာကတ် application ကိုကျွန်တော် upgrade မြင်ပြီးသွားပြီဒီနေ့မှာကျွန်တော်ကတ် application ကိုရိုက်ရှာလိုက်လို့ upgrade ပေါ်တည်ရဆိုရင်ဒီနေ့မှာ upgrade မြင်ပေးလိုက်ပါနော် upgrade မြင်ပြီးသွားပြီဆိုရင်ကျွန်တော်ဒီနေ့လေးမှာ open ဆိုတာလေးကျွန်တော်တစ်ချက်နှိပ်လိုက်မယ်ဒီနေ့မှာတော့ကျွန်တော်ကအရင်ကကတ်အသုံးပြုထားတာဖြစ်တဲ့အတွက် template ထဲကိုတန်းပြီးတော့ဝင်သွားလိမ့်မယ်တချို့ဟာတွေကကျွန်တော်ဒီနေ့လေးမှာ edit ဆိုတာလေးတွေကိုကျွန်တော်ဝင်သွားလိမ့်မယ်ဒီနေ့မှာကျွန်တော် template ထဲကိုသွားလို့ရတယ်ပေါ့နော်အဲ့လိုမျိုးကျွန်တော်ဘာမှမလုပ်ခင်ဒီကတ်ကိုပေါ့နော်ကျွန်တော်က log in ဝင်စရာ account ဖွင့်စရာလိုသေးရပေါ့နော်ဒီနေ့လေးမှာကျွန်တော် account ဖွင့်ဖို့ဆိုရင်ဒီအောက်နားလေးမှာကျွန်တော်မီဆိုတာလေးရှိရပေါ့နော်အဲ့ဒီမီဆိုတာလေးတွေကိုကျွန်တော်တစ်ချက်ဝင်လိုက်မယ်ဝင်ပြီးသွားပြီဆိုရင်ကျွန်တော်ကအကောင့်ဖွင့်လို့ရတာကဒီမှာ TikTok နဲ့ချိတ်လို့ရတယ် Google အကောင့်နဲ့ချိတ်လို့ရတယ်ဒီညမှာကျွန်တော်တို့ email နဲ့လုပ်လို့ရတယ်ဒီမှာကျွန်တော်ဒီ Facebook နဲ့လည်းချိတ်လို့ရတယ်ကျွန်တော်အကုန်လုံးကြိုက်တာနဲ့ချိတ်လို့ရတယ်ပေါ့နော်ဒီညမှာတော့ကျွန်တော်ကဒီအဆင်ပြေတဲ့ဒီ Google အကောင့်လေးနဲ့ပဲကျွန်တော်ချိတ်ပြလိုက်မယ်ပေါ့နော်ဒီညမှာကိုက TikTok အကောင့်နဲ့ချိတ်ချင်တယ်ဆိုရင်လည်း TikTok အကောင့်ကိုနှိပ်လိုက်ကျွန်တော်ဒီ Facebook နဲ့ချိတ်ချင်တယ်အောက်ဆုံးက Facebook ကိုနှိပ်ပေးလိုက်ပေါ့နော်ကျွန်တော်ကဒီညမှာ sign in with ကျွန်တော် Google အကောင့်ဆိုတာလေး Google ဆိုတာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်အဲ့လိုမျိုးလေးနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ကဒီမှာကို့မှာရှိတဲ့ဖုန်းထဲမှာရှိတဲ့ Google အကောင့်တွေအများကြီးပေါ်လာလိမ့်မယ်ပေါ့နော်ကျွန်တော်တို့ကဒီနေရာမှာ Google အကောင့်မရှိဘူးဆိုရင်တော့ဒါနဲ့လုပ်လို့မရဘူးကျွန်တော်က TikTok နဲ့ဒါမှမဟုတ် Facebook နဲ့ချိတ်ပြီးမှရမယ်ပေါ့နော်ဒီမှာတော့ကျွန်တော်က Google အကောင့်တွေအများကြီးရှိတာဖြစ်တဲ့အတွက်ဒီနေရာလေးမှာကျွန်တော် Google အကောင့်ကိုကြိုက်တဲ့အကောင့်တစ်ခုကိုကျွန်တော်ကရွေးလိုက်မယ်ပေါ့နော်ကျွန်တော်ကတော့ဒီမှာဒါလေးကိုပဲကျွန်တော်တစ်ချက်ရွေးလိုက်မယ်ရွေးပြီးဒီနေရာလေးမှာကျွန်တော်တစ်ချက်ဆောင်းပေးလိုက်မယ်ပေါ့နော် Okay ဒါဆိုရင်ကျွန်တော်ကဒီနေရာမှာ battery တွေထည့်ခိုင်းတယ် battery တွေထည့်ခိုင်းတယ်ဆိုရင်အကောင့်အသစ်ဆိုရင်ဒီနေရာမှာ battery လေးတွေထည့်ခိုင်းလိမ့်မယ်ကိုယ့်ရဲ့ battery လေးတွေကိုဒီနေရာမှာကျွန်တော်တစ်ချက်ထည့်ပေးလိုက်ပေါ့နော်Okay ဘက်ထည့်ထည့်ပြီးသွားပြီဆိုရင်ဒီနေ့လေးမှာကျွန်တော် confirm ဆိုတာလေးကိုကျွန်တော်တစ်ချက်နှိပ်ပေးလိုက်မယ်နှိပ်ပြီးပြင်ကျွန်တော်တစ်ချက်ဆောင်းလိုက်မယ်ဒီနေ့လေးမှာ account သူကသူ auto ပွင့်သွားလိမ့်မယ်ပေါ့နော်Okay ဒါဆိုတော့ကျွန်တော်တို့ကဒီ account ဖွင့်တာအောင်မြင်သွားပြီပေါ့နော်ဒီနေ့မှာကျွန်တော် account ဖွင့်တဲ့အခါမှာ error တက်နေလို့ account ဖွင့်လို့မရဘူးဆိုရင်ကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုရင်ဒီကတ် application နဲ့ပြန်ထွက်ပြီးတော့ကတ် application ကိုကျွန်တော် clear data လုပ်ပြီးတော့ပြန်ဝင်လိုက်ပါနော်ဆိုတော့ကလည်းကျွန်တော်ကဒီခဏ log in ဝင်နေတာဖြစ်တဲ့အတွက် error တက်နေတာပေါ့နော် error တက်တဲ့အတွက်ကျွန်တော်ကပြန်ထွက်ပြီးတော့ clear data လုပ်ပြီးတော့ပြန်ဝင်လိုက်တဲ့အခါမှာဒီကျွန်တော်ရဲ့ငကို account လေးတွေကိုပြန်ရောက်ပြီပေါ့နော် Okay ဒါဆိုတော့ဒါကတော့ဒီနေရာမှာတော့ကျွန်တော်ကဒီစေ့ထားတဲ့ဟာလေးတွေဖြစ်တဲ့အတွက်ဒီနေရာလေးမှာလာရှိနေရဒီနေရာမှာစသုံးတဲ့လူတွေကဒါတွေရှိမှာမဟုတ်ဘူးပေါ့နော် Okay အဲ့ဒါဆိုရင်ဘယ်နေရာကိုသွားမလဲဆိုရင်ကျွန်တော်တို့က template ကိုအသုံးပြုမှာဖြစ်တဲ့အတွက်ဒီအောက်နားလေးမှာကျွန်တော် template တက်ကလေးရှိတယ်အဲ့ဒီ template တက်ကလေးတွေကိုကျွန်တော်ကတစ်ချက်သွားလိုက်မယ်ဆိုရင်ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ template တွေအသုံးပြုခြင်းတဲ့ template တွေအများကြီးရှိတယ်ပေါ့နော်ဒီနေရာမှာကျွန်တော်တို့ template တွေအများကြီးရှိတယ်အဲ့လိုမျိုးဒါတွေကိုမှကျွန်တော်တို့မကြိုက်သေးဘူးပေါ့နော်မကြိုက်သေးဘူးဆိုရင်လည်းဒီအပေါ်မှာကျွန်တော်တို့ရိုက်ပြီးတော့ကိုရှာချင်တိုင်းကျွန်တော်တို့ရှာလို့ရတယ်ပေါ့နော် Okay နောက်ပြီးတော့ကျွန်တော်ဒီအောက်နားလေးမှာကျွန်တော် template ကိုမှကျွန်တော်အပေါ်နားကတက်ကလေးရှိတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်ရှင်းပြမယ်ပထမအဆုံးအနေနဲ့ကျွန်တော်ကfollowing ဆိုတဲ့ဟာလေးရှိတယ်ပေါ့နော် following ဆိုတဲ့ဟာလေးကတော့ကျွန်တော်ဒီကတ်မှာလည်းကျွန်တော်တို့ဒီ TikTok လိုပဲကျွန်တော် follow လုပ်လို့ရတယ်ပေါ့နော် account တွေကို follow လုပ်လို့ရတယ်ဒီလိုမျိုး template တင်တဲ့ဟာတွေကိုကျွန်တော်ကကြိုက်သွားပြီအဲ့ဒီလူကိုကျွန်တော် follow လုပ်ချင်တယ်ဆိုရင် follow လုပ်လို့ရတယ်အဲ့ဒီ follow လုပ်တဲ့အခါမှာကျွန်တော်အဲ့ဒီ follow လုပ်တဲ့လူတွေကတင်တဲ့ဟာတွေကဒီ following ထဲမှာလာပေါ်မှာပေါ့နော် for you ကတော့ကျွန်တော်ဘယ်သူမှဆိုဝင်ဒီကတ် template ထဲဝင်လိုက်မယ်ဆိုရင်ကျွန်တော် for you page ထဲမှာ original ရောက်နေလိမ့်မယ်ဒီနောက်ကတက်တွေကတော့ကိုယ့်အကိုကျွန်တော်ဝင်ပြီးတော့လေ့လာလိုက်ပေါ့နော်ကျွန်တော်ဆက်ပြီးတော့ပြောမပြတော့ Okay ဒါဆိုရင်ကျွန်တော်ကဗီဒီယိုလုံးနည်းကိုဆက်ပြီးတော့ပြောမယ်
မယ်ပေါ့နော်ဒီနေရာမှာဆိုရင်ကိုကြိုက်တယ်ဟိုဟာကိုရွေးလိုက်ပေါ့နော်ကတ်ကတ် template ကလေးကိုရွေးပြီးသွားပြီဆိုရင်ဒီနေရာလေးမှာကျွန်တော်ဆက်ပြီးတော့ဟိုပုံလေးတွေပဲထည့်ပြီးတော့အလွယ်တကူလုပ်လို့ရတယ်ပေါ့နော်ဒီမှာတော့ကျွန်တော်ကဒီစေ့ထားတဲ့ထဲရပဲတစ်ချက်လုပ်ပြလိုက်မယ်ပေါ့နော်โอเคအဲ့ဒီစေ့ထားတဲ့ကျွန်တော်ဗီဒီယိုလေးကိုတစ်ချက်နှိပ်လိုက်မယ်โอเคဒါဆိုရင်တော့ဒီမှာပေါ့နော်ကျွန်တော်တို့ကစေ့ထားတဲ့ဟိုဟာလေးကိုဗီဒီယိုလေးကိုတစ်ချက်နှိပ်လိုက်ပဲနှိပ်လိုက်ရင်ရောက်သွားပြီဆိုရင်ဒီအောက်နာလေးမှာကျွန်တော် use template ဆိုတာပါတယ်ပေါ့နော် use template ဆိုတာလေးကိုကျွန်တော်ကတစ်ချက်နှိပ်ပေးလိုက်မယ်နှိပ်ပေးပြီးရင်ဒီနေရာမှာ allow ဆိုတာလေးကျွန်တော်တစ်ချက်နှိပ်ပေးလိုက်မယ်ပေါ့နော်နှိပ်ပေးလိုက်ရင်ဒီနေရာမှာကျွန်တော်တို့တွေ့ရမှာကဒီဟိုဟာ all ရဲ့ကျွန်တော်ဗီဒီယိုရဲ့ photo ရဲ့ဆိုပြီးတော့ကျွန်တော်ရှိတယ်ပေါ့နော်ဒီနေရာမှာကျွန်တော်တို့ကဗီဒီယိုထဲမှာဆိုရင်ဗီဒီယိုထဲကိုသွားလို့ရတယ်လို့ပုံထဲမှာဆိုရင်ပုံထဲကိုကျွန်တော်သွားလို့ရတယ်ပေါ့နော်ဒီနေရာမှာတော့ကျွန်တော်ကဒီပုံထဲကိုတစ်ချက်သွားလိုက်မယ်ပေါ့နော်ပုံထဲကိုတစ်ချက်သွားလိုက်မယ်ဆိုရင်ဒီနေရာလေးမှာကိုထည့်ခြင်းတဲ့ဟိုပုံလေးတွေကိုတစ်ချက်ရွေးပေးလို့ရတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ထည့်မယ်ကျွန်တော်ပုံလေးတွေကိုတစ်ချက်ရွေးလိုက်မယ်ပေါ့နော်โอเคကျွန်တော်ဒီပုံလေးကိုထည့်မယ်နောက်ပြီးတော့ကျွန်တော်ဒီပုံထည့်မယ်နောက်ပြီးတော့ကျွန်တော်ဒီပုံထည့်လိုက်မယ်ပေါ့နော်โอเคဒါဆိုတော့ကျွန်တော်ရသွားပြီကျွန်တော်သူတတ်မှတ်ထားတဲ့ပုံအရေးအတွက်အတိုင်းပဲကျွန်တော်တို့ကထည့်ရမှာဖြစ်တဲ့အတွက်ပြည့်သွားပြီဆိုရင်ဒီနေရာမှာကျွန်တော်ရက်လိုက်မယ်ပေါ့နော်ရက်ပြီးသွားပြီဆိုရင်ဒီအောင်နာလေးမှာကျွန်တော် preview ဆိုတာလေးရှိရပေါ့နော်အဲ့ဒါလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်နှိပ်လိုက်ဒီနေ့လေးမှာကျွန်တော်ဒီယာကိုင်နှုံးနေရတချို့အဲ့လိုမျိုးpreview ကိုနှိပ်လိုက်တဲ့အခါမှာယာကိုင်နှုံးလေးတွေကရက်နေတာရှိတယ်ဗောနော်ရက်နေရင်ကျွန်တော်ဒီအကြာကြီးကြာနေရဆိုရင်အကြာကြီးစီစောင့်နေကျွန်တော်ပြန်ပြီးတော့ဘက်နှိပ်လိုက်ပြီးတော့ကျွန်တော်ပြန်ပြီးတော့ preview နှိပ်လိုက်ရင်သူကသူသွားလိမ့်မယ်ဗောနော်အဲ့လိုမျိုးကျွန်တော်ဒီနေရာမှာလုပ်လို့ရတယ်ဗောနော်ဒီနေရာမှာကျွန်တော်အတန်လေးကိုနည်းနည်းတိုးလိုက်မယ်โอเคဒီမှာဆိုရင်ကျွန်တော်ရသွားပြီဗောနော်ကျွန်တော်ဘာမှလုပ်စရာမလိုပဲနဲ့ဒီလိုဗီဒီယိုလေးကျွန်တော်ဒီမှာကျွန်တော်ပေးလိုက်မယ်ပေးလိုက်ရင်ဒါမျိုးဗီဒီယိုလေးဗောနော်ကျွန်တော်ကဘာမှပြင်မှန် edit လိုက်စရာမလိုပဲနဲ့ဒီလိုမျိုးကျွန်တော်ဒီဗီဒီယိုလမ်းလေးလုပ်လို့ရတယ်ဗောနော်โอเคဒါဆိုရင်ကျွန်တော်တို့ကဒီဗီဒီယိုကိုလိုချင်တယ်ဆိုရင်ဒီအပေါ်နားလေးကကျွန်တော် export ဆိုတာလေးနှိပ်လိုက်မယ်ပေါ့နော် export ဆိုတာလေးနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ကဒီနားလေးမှာနှစ်ခုရှိတယ်ပေါ့နော်အောက်က export နဲ့ပေါ်ကexport with ကျွန်တော်တို့ without watermark ပေါ့နော်watermark မပါဘဲနဲ့စေ့ကျင်တယ်ဆိုရင်ကျွန်တော် TikTok ကနေတစ်ဆင့်မယ်ကျွန်တော်တို့ကနေသွားရမှာပေါ့နော် okay အဲ့ဒါဆိုရင်ကျွန်တော်ဒီ without watermark ဆိုတာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီနားလေးမှာသူကဒါလေးပြေးသွားတာနဲ့ကျွန်တော် TikTok တွေကို auto ဝင်သွားလိမ့်မယ်ပေါ့နော်ဒီနားမှာကျွန်တော် TikTok တွေကို auto ဝင်သွားတဲ့အခါမှာကျွန်တော်တို့ကတင်ကျင်တယ်ဆိုရင်တစ်ခါတည်းတင်လိုက်လို့ရတယ်ဒီ next ကိုသွားပြီးတော့ကျွန်တော်ဒီနားလေးမှာကိုလိုချင်တဲ့ဟာလေးတွေဖြည့်ပြီးတော့ကျွန်တော်သွားလို့ရတယ်မတင်ကျင်မှုဆိုရင်လည်းရတယ်ကျွန်တော်တို့ကဒီနားလေးမှာဘက်ပြန်ပြီးတော့ထွက်လိုက်လို့ရတယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်ဘက်ပြန်ထွက်လာရင်ဒီနေရာရောက်ပြီဒန်းကိုနှိပ်လိုက်အောင်ပဲပေါ့နော်ညမှာဘာမှလုပ်စရာမလိုဘူးဒန်းကိုပဲနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီဟိုထဲကိုသွားကြည့်မယ်ခီလာကြီးတွေကိုကျွန်တော်ရောက်မရောက်ကိုတစ်ချက်သွားကြည့်လိုက်မယ်ပေါ့နော်โอเคဒါဆိုတော့ဆောနကကျွန်တော်လုပ်လိုက်တဲ့ဗီဒီယိုလေးဒီမှာရောက်လာပြီဖြစ်တယ်ပေါ့နော်ဒါမျိုးကျွန်တော်ဒီ template တွေကအများကြီးရှိတယ်ပေါ့နော်ဒီနေရာမှာကိုလိုချင်တဲ့ template တွေကရိုက်ရှာလို့ရတယ်ပေါ့နော်ဆောနကကျွန်တော်ဖော်ယူတွေကလည်း template တွေအများကြီးရှိတာဖြစ်တဲ့အတွက်ကိုလိုချင်တဲ့ template ကိုဒီနေရာမှာလုပ်လို့ရတယ်ဒီမှာဆိုရင်ကျွန်တော်ကဒီဟာလေးကိုပဲပြလိုက်တာဒါကျွန်တော် template တွေကိုကြိုက်လို့ကျွန်တော်စေ့ချင်တယ်ဆိုရင်ဒီနေရာလေးမှာစေ့ဘတန်လေးရှိတယ်ပေါ့နော်ဒီဟာလေးကိုကျွန်တော်တစ်ချက်နှိပ်ပြီးတော့စေ့လိုက်ရုံပဲဒါမှမဟုတ်ကျွန်တော်တို့ကဒီအဲ့ဒီအကောင့်ကို follow ထားခြင်းနဲ့ဆိုရင်လည်းဒီနေရာလေးမှာကျွန်တော် follow ဆိုတာလေးကိုကျွန်တော်တစ်ချက်နှိပ်ပေးလိုက်လို့ရတယ်ပေါ့နော် okay ဒါဆိုရင်တော့ကျွန်တော်တော်တော်များများနားလဲလောက်ပြီးထင်တယ်ပေါ့နော်ကိုကြိုက်တဲ့ template ထဲကိုကျွန်တော်ကတစ်ချက်ဝင်လိုက်မယ်ဝင်ပြီးသွားပြီဆိုရင်ဒီနေရာလေးမှာကျွန်တော် use template ကိုနှိပ်ပြီးတော့ကိုကြိုက်တဲ့ကျွန်တော်ဒီပုံတွေကိုလိုက်ပြီးတော့ထည့်လိုက်ရုံပဲပေါ့နော်ဒီမှာဆိုရင်ကျွန်တော်နောက်ထပ်တစ်ခုတော့လုပ်ပြလိုက်မယ်ပေါ့နော်okay နောက်တစ်ခုလောက်ကျွန်တော်လုပ်ပြလိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့ဒီမှာ3ညနဲ့ရက်နေရပါတော့အဲ့ဒီ3ညနဲ့ရက်နေရဆိုရင်ခဏလောက်စောင့်ကြည့်လိုက်မရဘူးဆိုရင်ကျွန်တော်ထပ်မှဒီအပေါ်နားကကျွန်တော်အမားချက်ကလေးကိုနေလိုက်ဒီမှာတော့ရသွားတယ်ပေါ့နော် okay ရသွားတယ်ဆိုရင်ဒီမှာဒီဗီဒီယိုလေးကိုကျွန်တော်တစ်ချက် play ကြည့်အောင်ပေါ့နော်okay ဒါမျိုးပေါ့နော်ကျွန်တော်တို့ကဒါမျိုးပုံလေးဒါမျိုးဗီဒီယိုလေးတွေကိုဘာမှကိုကထူထူလုံးစရာမလိုဘဲနဲ့ပုံလေးတွေလိုက်ထည့်လိုက်ရုံနဲ့ဒီလိုမျိုးဗီဒီယိုလေးတွေရတာဖြစ်တယ်ပေါ့နော် okay ဒါဆိုတော့ဒါကိုကျွန်တော်မစေ့တော့ဘူးကျွန်တော်ဘက်ထွက်လိုက်မယ်ပေါ့နော်ဒီနေရာမှာကျွန်တော်တို့ကဒီကတ် template ကိုဒီထည့်ရတယ်မဟုတ်ဘဲနဲ့ပေါ့နော်ကျွန်တော် TikTok တွေကလည်းတွားပြီးတော့ရှာလို့ရတယ်ဘယ်လိုရှာမလဲဆိုရင် TikTok တွေကနေကျွန်တော်ကတ် template အသုံးပြုနေကိုပါကျွန်တော်တခါတည်းပြောလိုက်မယ်ပေါ့နော် okay TikTok တွေကိုကျွန်တော်တစ်ချက်ဝင်လိုက်မယ်ဝင်ပြီးသွားပြီဆိုရင်ကျွန်တော်ဒီအပေါ်နားမှာရှာတဲ့ဟာလေးရှိတယ်အဲ့ဒါလေးကိုနှိပ်ပြီးတော့ကျွန်တော်တို့ဒီနားမှာကတ် template ဆိုတာလေးကိုရိုက်ပြီးတော့ထည့်လိုက်မယ်ဆိုရင်ဒီနားမှာကျွန်တော်ကတ် template တွေအများကြီးပေါ်လာလိမ့်မယ်ပထမဆုံးဗီဒီယိုကနေစပြီးတော့ကျွန်တော်ကြည့်လိုက်မယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဒီအောက်နားလေးမှာတွေ့ရတဲ့အတိုင်းပဲTikTok ဗီဒီယိုလေးမှာဒါမျိုးလေးတွေ့ဘူးလိမ့်မယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တစ်ချက်နှိပ်ပြီးတော့တွားလို့ရတယ်ပေါ့နော်ဒါလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီနာ use template in Capcut ဆိုတာလေးနှိပ်လိုက်မယ်ဆိုရင် Capcut ထဲကိုကျွန်တော်ကတစ်ချက်တည်းရောက်သွားလိမ့်မယ်ရောက်သွားတယ်ဆိုရင်ဒီနာလေးမှာကျွန်တော်ကအဲ့ဒီဗီဒီယိုကိုသုံးချင်တယ်ဆိုရင်ဒီမှာ use template ကနေတစ်ချက်သွားပြီးတော့သုံးလို့ရတယ်ပေါ့နော် okay ဒါဆိုရင်တော့ကျွန်တော်တို့ဒီဗီဒီယိုလမ်းလေးလုပ်ချင်ပြီးတော့ edit မတက်တဲ့လူတွေအတွက်ပေါ့နော်ဒီ Capcut template ကိုအသုံးပြုပြီးတော့ဗီဒီယိုလမ်းလေးလုပ်တက်လောက်ပြီးတော့ထင်တယ်ပေါ့နော် okay ဒါဆိုရင်တော့ကျွန်တော်အားလုံးနားလည်လောက်ပြီးတော့ထင်တယ်တကယ်လို့နားမလည်ဘူးဆိုရင်လည်းကျွန်တော်တို့ဒီ comment မှာရေးခဲ့လိုက်ကျွန်တော်ပြန်ပြီးတော့ဖြည့်ပေးမယ်ပေါ့နော်နောက်ပြီးတော့ဒီကတ်နဲ့မဟုတ်ဖ ೇನೆ ကျွန်တော် align motion preset link နဲ့ပါကျွန်တော်သိချင်တဲ့လူတွေအတွက် comment မှာကျွန်တော်မှန်ခဲ့လိုက်ကျွန်တော်အဲ့ဒီ align motion အတွက်ပါထပ်ပြီးတော့တင်ပေးမယ်အရင်ကဗီဒီယိုတွေကကျွန်တော် upgrade မဖြစ်တော့တဲ့အတွက်ဒီ align motion ကိုပါထပ်ပြီးတော့တင်စီခြင်းနဲ့ဆိုရင် comment လေးမှာမှန်ခဲ့လိုက်ကျွန်တော်ထပ်ပြီးတော့တင်ပေးမယ်ပေါ့နော် okay ဒါဆိုရင်တော့ဒီဗီဒီယိုလေးကတော့ဒီလောက်ပဲကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်ပြီးတော့တွေ့ကြမယ်